င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတိလက်ဆောင်ကဏ္ဍကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့ဇူလိုင်လ28ရက်နေ့မှာကြာရောက်တဲ့မွန်နေရှင်များကတော့ပြင်းဝင်မြို့မှရမုံရန်ကုန်မြို့မှမြို့မြင်ရန်ကုန်တောင်ဥက္ကလာပမာအယ်လင်းလင်းထုံရန်ကုန်မင်္ဂလာတောင်ညွမှမကင်ကြနမ်တူမြို့မှဇူလိုင်ဆွေမင်းတို့မြို့မှဆန္ဒအေးခေါ်ဆိုနီလာကြောင်မဲမြို့မှတင်တင်ဦးဘူတာဦးမှမလွန်ဆိုင်ကုမဲမျိုးမှမစ္စတာအေလူညကြီးနာမျိုးမှဒေါ်ထီထီနန်းရှိတန်ဝန်ဆက်မှကုကျော်လှိုင်တို့ပဲဖြစ်ပါတယ်ဒီကနေ့ဇူလိုင်လ28ရက်နေ့မှာကြက်ရောက်တဲ့မွန်နေရှင်များနားဆင်အပိနေသူများအားလုံးပေါ်ဘုရားသခင်ကြီးကောင်းကြီးများစတဲ့တဘူတို့၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစော်ထွန်းကနေစုမုံကောင်တောင်ပေရင်တည်တန့်ရှင်ဘိုးဘိုဟန်တည်ဆူထားတဲ့အလင်းပေးပါဆိုတဲ့ဓမ္မတခြင်းကိုပြင်ဆက်ပေးလိုက်ပါတယ်မောင်မလန်ရှောက်ရင်မိုင်မဲခြင်းမပြောပါနေစေအခါတရာမှားရင်ပြီးကြာရပုံများလာတော့ပြပြတန်ခါစားစွတောင်းအလင်းပေးပါအောင်ပြောက်စေတာနေအောင်ကြီးမစေးချောမှဝေဒနာပြောက်ကင်းမှပေါ်အလင်းပေးပါကယ်တင်ရှင်ပြပြကိုတော့လူမပြောက်ကိုမောင်းပါရဲမှလမ်းပြပါကယ်တင်ရှင်ပြပြကိုတော့လူမကြောက်ကိုမောင်းကပါတဲ့မှာလမ်းပြပါမောင်းမလမ်းလျှောက်ရင်မိုင်မဲခြင်းမပြောပါနေစေအခါတရာမှားရင်ပြီးတရားပုံများလာတော့အရှင်ပြမျက်ထံခါစားစွတောင်းအလင်းပေးပါအပေါင်းပြောင်းစေသာနေအောင်ကြည်မစေးကြောမှဝေဒနာပြောက်ကင်းမှပေါ်အလင်းပေးပါကယ်တင်ရှင်ပြမြကိုတော့လူမကြောက်ကိုဖောင်းပါတယ်မှလမ်းပြပါကယ်တင်ရှင်ပြမြကိုတော့လူမကြောက်ကိုဖောင်းပါတယ်မှလမ်းပြပါไม่แม้จะมาเปาะบ้านนี้เสียอาคาเดียมาหวนปีดายาปูญะลาดอชิพยามะทันคาซาสุดองอเล่นเปบอองเปี่ยวสีตานี่ยองจีมาสีจอมาเวทนาเปี่ยวขึ้นมาปออเล่นเปบကယ်တင်ရှင်ပြမြကိုတော့လူမကြောက်ကိုမောင်းကပါရဲမှလမ်းပြပါကယ်တင်ရှင်ပြမြကိုတော့လူမကြောက်ကိုမောင်းကပါရဲမှလမ်းပြပါ
Kere shin pya mya ko ro Lu mai dyaw ko mong ba de ma lan pya ba Kere shin pya mya ko ro Lu mai dyaw ko mong ba de ma lan pya ba ကျေလွေတော်တော်အာဇာနည်သူရဲကောင်းများအတွက်ဆုတောင်းမြတ်တာညီချင်း၏အရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်တို့၏အမိမြမာနိုင်ငံတော်ကြီးကိုအမြန်ဆုံးညီချင်းတရားမူရရှိစေပြီးတရားမျှတစေတော်မူပါညီချင်း၏အတွက်တန်ပွဲဝင်ရင်ကျေလွေတော်ခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရင်းရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတည်တည်ရတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာယဉ်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်ချက်ပြတ်သားသောဥတီချင်များဖြင့်အတူရှင်တွေကကျူပန်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပြီးဆက်ခဲ့သောအသွေးအားဖြင့်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကျော်ပြီးတော်မူပါအထူးသဖြင့်သူတို့၏အသွေးအားဖြင့်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုး၏နောက်လိုက်ကြီးကြုံများအားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲကြောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေဘဲတနည်းသောအချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအဖျင်းစီကြိုးချင်းခံယူခဲ့ကြသောကိုရိုရှင်၏ဒါသမီများကိုကိုရို၏ကောင်းငယ်နိုင်ငံတော်၌လည်းခုံပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးခုံပြုတ်ချင်းမွန်နိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရော်ရှက်ထံတပည့်တော်တို့တောင်းဆောင်အတနာခံကြပါသည်ဖြစ်အာမင်ကျလားသာတော်ညီကူမောင်နှမပေါင်းတို့ယနေ့ဟာ16ကြိမ်မြောက်တာမန်တရီမဲ့ရဲ့ကြာသာပတိနေ့ဖြစ်ပါတယ်မိတ်ဆွေတို့ရောက်စီတိုင်းကိုဖရာသခင်ကောင်းကြီးပေးပါစေညီကူမောင်နှမပေါင်းတို့ယနေ့ဖတ်ရှုရတဲ့ရှမာတေဥခန်းကြီးဆက်တော်အငယ်30ကနေ29ကိုဘလို့ခေါင်းစဉ်ပေးထားလဲဆိုတော့ပုံဥပမာများအားဖြင့်တွင်တင်ရခြင်းဤရွယ်ချက်ဆိုပြီးတော့ခေါင်းစဉ်တတ်ထားတာကိုတွေ့ရှိရပါတယ်တခင်ခရစ်တော်ပြားကသူဟောပြောသွန်သင်သည်များမှာအတိတ်ပဲအပြည့်ဝရှိသလိုရည်ဝဲချက်များလည်းအပြည့်ဝရှိပြီးသားဖြစ်ပါれမျိုးကျဲသူပုံပမာကိုဟောပြီးမှတပည့်တော်တွေကတခင်ခရစ်တော်ထံချင့်ကပ်ပြီးတော့ဘာကြောင့်ကိုတော်ကပုံပမာများနဲ့ဟောပြောရတာလဲဆိုပြီးတော့မေးကြပါれအဲဒီခါတခင်ခရစ်တော်ကဘာပြန်ပြောလဲဆိုတော့သင်တို့ဒီကောင်းငင်နိုင်ငံတော်ဤနည်းနည်းသောအကြောင်းအရာများကိုသိခွင့်ရကြ၏ထို့သူတို့မူကားတီးခွင့်မရကြဆိုပြီးတော့မိန့်ဆိုပါတယ်တင်တို့လို့ဆိုတာကတပည့်တော်ကြီးများကိုညွှန်းဆိုပြီးတော့သူတို့ဆိုတာကဖာရီရှဲများနဲ့တခင်ခရစ်တော်ကိုအမြဲတမ်းစန့်ကျင်ပုတ်ခတ်နေသောသူများကိုညွှန်းဆိုနေပါတယ်တခင်ခရစ်တော်ကလူသားအလုံးကိုကယ်တင်ခြင်းပေးဖို့ကြွလာတာဖြစ်တော်လဲပဲနှလုံးသားစိုးညစ်သောသူယုံကြည်ခြင်းကင်းမဲ့သောသူတို့အတွက်တော့မလွယ်ကူလာဘူးဆိုတဲ့သဘောနဲ့ဖော်ပြနေခြင်းဖြစ်ပါတယ်အဲ့ဒါကြောင့်ပဲ
ဤသို့ဆက်ပြီးတော့မိန့်တော်မူပါれအကြောင်းမူကားရှိသောသူအားထက်မှန်၍ပေးသည်ဖြင့်သူ၌အလျံပဲရှိလိမ့်မည်မရှိသောသူထံမှမူကားရှိသမျှကိုပင်ရုပ်သိမ်းလိမ့်မည်ဆိုပြီးတော့တွေ့ရှိရတဲ့ယုံကြည်ခြင်းကြီးမားပြီးစိတ်ကောင်းနှလုံးကောင်းရှိသောသူတို့တွင်ဂျေဇုတော်ကယားပြီးရင်ထက်ထက်ပြီးရနေမှဖြစ်သလိုယုံကြည်ခြင်းအားနည်းပြီးတော့စိတ်ကောင်းနှလုံးကောင်းမရှိသောသူတို့အတွက်ကကြတော့ဂျေဇုတော်အစ်စ်မရနိုင်တဲ့အပြင်ရှိပြီးသားဂျေဇုတော်တွေတောင်ရုပ်သိမ်းခြင်းခံရလိမ့်မယ်လို့သခင်ခရစ်တော်ကအတီးအလင်းမိန့်တော်မူထားပါတယ်။ထိုမိန့်တော်မူချက်အတိုင်းဝိညာဉ်ရေးမှာပဲဖြစ်ဖြစ်ကာယရေးမှာပဲဖြစ်ဖြစ်အယံမံကနေတာကိုသတိထားကြည့်ရင်တွေးမိပါလိမ့်မယ်စစ်စစ်တွေးရေးရေးမြင်ဆိုသလိုပါပဲထိုမှန်တရားကိုအဝေးကြီးကြည့်သွားပြီးကြည့်စရာမလိုပါဘူးမိမိရဲ့ပတ်ဝန်းကျင်လက်တကမ်းမှာတော်လကောင်းမိမိကိုယ်၌ရဲ့လောက်ရများမှာတော်လကောင်းတွေးရှိနိုင်ပါလိမ့်မယ်စိတ်ကောင်းနှလုံးကောင်းမရှိသောသူချစ်ချင်းမြတ်တာမထားရှိသောသူပေးဆက်ခြင်းမရှိဘဲနေရာကောင်းကိုသာလူယူပြီးတော့မှအမျက်ထုတ်ခြင်းတဲ့သူအတ္တကြီးသောသူရန်လိုတိုက်ခိုက်တတ်သောသူလောဘကြီးသောသူဝါကြွားလိုသောသူတွေအတွက်တော့မရှိသောသူထံမှရှိသမျှကိုပင်ရုပ်သိမ်းလိမ့်မည်ဆိုတဲ့အတိုင်းအများသူငါရဲ့ထောက်ခံမှုလည်းမရအများရဲ့ချစ်ခင်မှုလည်းမရအထင်ကြီးလေးစားခြင်းလည်းမခံရတဲ့အပြင်ရှိသမျှဂုံတိတ်ခါလေးတွေတောင်ထညခဲခွေးရက်တလူလုံးမပါသွားရပါရဲ့ယုံကြည်ခြင်းကြီးမားသောသူစိတ်ကောင်းနှလုံးကောင်းရှိသောသူတို့အတွက်ကကြတော့မတရားဆွဆွဲမှုတွေကြောင့်အခက်ခဲအကျက်တဲတွေနဲ့ရင်ဆိုင်ကြုံတွေ့ရရင်တောင်မှပဲထိုခက်ခဲတွေကြော်လွားပြီးသွားတိုင်းရှိသောသူတို့အားထက်၍ပေးအုံးမည်ဆိုတဲ့အတိုင်းအများရဲ့ထောက်ခံမှုတွေအများရဲ့မေတ္တာတရားထားမှုတွေလေးစားမှုတွေကိုဖျားကျေးသူတို့အနေနဲ့အလျံပဲဆက်လက်ပြီးတော့မှရရှိနေစေဖြစ်တယ်ဆိုတာတရီထားကြည့်ရင်တွေ့မိပါလိမ့်မယ်ထိုရာများဟာအတ္တရဲ့စိုးကျိုးနဲ့မေတ္တာရဲ့တကူလို့ပြောရင်လည်းမှားမယ်မထင်ပါဘူးဒါရင်မကြသေးပါဘူးအကြောင်းမူကားဤလူမျိုးဆက်သည်မိမိတို့ဤမျက်စိတို့ဖြင့်မြင်၍နားတို့ဖြင့်ကြားရပြီးစိတ်နှလုံးတို့ဖြင့်နားလည်လာကြသောအခါမိမိတို့ဤအနာရောဂါပျောက်ကင်းစေခြင်းကငါထံသို့ပြန်လာရမည်ကိုစိုးရိမ်သောကြောင့်မိမိတို့ဤစိတ်နှလုံးကိုထိုင်းမိုင်းစေကြပြီးနားတို့ကိုလေးစေကြလျက်မျက်စိတို့ကိုလည်းပိတ်ထားကြ၏ဆိုပြီးတော့ရှမာတေဥခန်းကြီးဆက်သွအငယ်15မှာတွေ့ရှိရတယ်။တိလျက်နှင့်နောင်တမရခြင်းသောသူမပြုတ်ပြင်းခြင်းသောသူမေတ္တာတရားခေါင်းပါသူကိုခြင်းစာတရားမရှိသူပြိုကွဲစေခြင်းသောသူတွေကအမှန်တရားဆိုတာကိုသူတို့ကမသိခြင်းကြဘူးတဲ့ဒါကြောင့်သူတို့ရဲ့နှလုံးသားတကားကိုတဖက်ပိတ်ဝါရနဲ့ထားပြီးတော့အများကအမှန်မြင်အောင်ဘလောက်ဖဲပြောပြသူတို့ကနားပိတ်ထားတော့မကြားရဘူးအများကနေအမှန်မြင်ရအောင်ဘလို့ပဲလမ်းပြသူတို့ကမျက်လုံးတွေပိတ်ထားတော့အမှန်ကိုမမြင်ရတော့ဘူးဖြစ်သွားစေတတ်ပါရဲ့ဒါကြောင့်စစ်တော်ညီကိုမောင်နှမပေါင်းတို့အထက်ဖော်ပြပါဖာရီရှဲတို့ရဲ့အကျဉ်းစရိုက်မျိုးတွေကိုရှောင်ရှားပြီးတော့တခင်ခရစ်တော်ကိုသာအတူယူကြိုးစားရင်လိုအပ်သောကျေးဇူးတော်များဆက်လက်တောင်းခံသွားကြပါစု။အလုံးမေမင်္ဂလာပါရှင်ဒီတစ်ပတ်ပပဖရန်စစ်ရဲ့မင်္ဂလာသတင်းစကားအစီအစဉ်ဝင်ငါချင်ပါတော့ပပဖရန်စစ်မကြခင်ကမွေးကြခဲ့တဲ့မင်္ဂလာသတင်းစကားအတူလေးနှစ်ခုဖြစ်တဲ့စိန့်ဖရန်စစ်ဇေဗီယာအကြောင်းနဲ့စင်ထရီဇာလီအကြောင်းကိုဝင်ငါပေးချင်ပါတယ်ဓမ္မမိတ်ဆွေများရှင်ပပဖရန်စစ်မွေးကြခဲ့တာကတော့ကြီးကျယ်မြင့်မြတ်တဲ့အလုပ်တွေလှုပ်ဆောင်နိုင်ခဲ့တဲ့သူကတော့စိန့်ဖရန်စစ်ဇေဗီယာဖြစ်ပါတယ်သူ့ရဲ့စင်ရဲ့ခြင်းတတ္တိရှိခြင်းအပြင်ဇွဲလုံးလာရှိခြင်းတွေကျွန်တို့ကိုသူဟာပေးစွမ်းနိုင်ခဲ့ပါတယ်ဒီဇွဲလုံးလာနဲ့ဧဝံဂေလိသတင်းကောင်ဟောပြောဖြန့်ဝေဖို့နဲ့လက်တွေ့ကြံ့ကြံ့နေထိုင်ဖို့ဖြစ်ပါတယ်ချစ်လာစွာသောသားသမီးအပေါင်းတို့ယနေ့လူငယ်များစွာကနာမငိမ်တခုခုလိုအပ်တခုခုလှုပ်ခြင်းစိတ်ဖြစ်နေကြပါတယ်ဒီလိုကနာမငိမ်စိတ်နဲ့လူငယ်မောင်မယ်တွေဘာလို့ရမှန်းမသိဖြစ်နေကြပါတယ်စိန့်ဖရန်စစ်ဇေဗီယာကိုကြည်လိုက်ပါကမ္ဘာမိုးကုတ်စဝိုင်းကိုကြည်လိုက်ပါအကူအညီလိုအပ်နေတဲ့သူတွေကိုကြည်လိုက်ပါဒုက္ခရောက်နေသူတွေကိုလည်းကြည်လိုက်ပါလူပေါင်းများစွာကသခင်ယေရှုကိုတကယ်ပဲလိုအပ်နေကြပါတယ်
ပြီးတော့သူတို့ဟာတရင်ကောင်းတွားရဟောပြောဖို့တတ်တည်ရှိကြပါတယ်။ရှင်နေလူငယ်မောင်မယ်ရီဟာလည်းရှေးစွန်းတတ်တည်ရှိသူတွေဖြစ်ပါတယ်လို့ဆိုရင်၎င်းရဲ့မင်္ဂလာသတင်းစကားအတူလေးကိုအဆုံးသတ်ခဲ့ပါတယ်။နောက်တစ်ခုကတော့မကြခင်ကမကြခဲ့တဲ့ပပဖရန်စစ်ရဲ့စင်ထရီဇာနဲ့ပတ်သက်တဲ့မင်္ဂလာသတင်းစကားလေးဖြစ်ပါတယ်။ ဒီနေရာမှာဘဘကသာသနာပြုဆိုတာဖျားသခင်ရဲ့ချစ်ခြင်းကိုပြသတဲ့အတုံးတော်ကန်ဆိုပြီးတော့ဝေမျှခဲ့တာဖြစ်ပါတယ်။ချစ်လက်စွာသောသာသမီအပေါင်းတို့သာသနာပြုတွေတဲ့သူငယ်တော်ယေရှုရဲ့စင်ထရီဇာလေးစောင့်ရှောက်မှုခံယူသူများဟာအဝေးကြီးကိုသွားကြရုံသာမကဘာသာစကားအသစ်ကိုသင်ယူကြရကသတင်းကောင်းကြေညာခြင်းနဲ့အလုပ်ကောင်းတွေကိုလှုပ်ဆောင်ခဲ့ကြပါတယ်။ အရာတွေတည်းမဟုတ်ပါဘူး။သာသနာပြုဆိုတာကဖျားသခင်ရဲ့ချစ်ခြင်းကိုပြတာတဲ့အတုံးတော်ခံဖြစ်ပြီးသူတို့ရှိနေတဲ့နေရာကနေတည်တည်ခံနေထိုင်ခြင်းနဲ့ဈာဝယ်ဆူတောင်းခြင်းမှတစဉ်တခင်ယေရှုစီရှောင်နေနိုင်ပါတယ်။ဒီဟာကတမန်တော်ဆွဲရှိခြင်းဖြစ်ပြီးအတင်းအဓမ္မဘာသာတွေကိုတိမ်သွေးခြင်းမဟုတ်ဘူး။ဆွဲဆောင်စေခြင်းဖြစ်တဲ့အကြောင်းကျွန်တော်တို့သတိရကြပါစို့။ ယုံကြည်ခြင်းဟာဆွဲဆောင်မှုရရှိခြင်းကနေမွေးဖွားလာတာဖြစ်ပါတယ်။တူဦးကနေအတင်းအကျပ်ဘာသာတွေဝင်ခိုင်းလို့ခရိယန်တူဦးဖြစ်လာတာမဟုတ်ပါဘူး။ဒါပေမဲ့ချစ်ခြင်းမေတ္တာနဲ့ထိတွေ့ပြီးမှခရိယန်ဖြစ်လာတာမျိုးပဲဖြစ်ပါတယ်။သာသနာတော်ကြီးကကျွန်တော်တို့ကိုတခါတလေမဆွဲဆောင်တဲ့နှီးဥပဒေနဲ့စီကံတွေကိုဥစားမပေးဘဲအရေးကြီးတာကစင်ထရီဇာလိုမျိုးလူတွေကိုဆွဲဆောင်စေတဲ့နှလုံးသ
Papa Francis ka, lakukan yang mengelar dengan sekali go. Asal tak kira apa yang pade, sura go winga desa biye ne. Di depan Papa Francis yang mengelar dengan sekali season winga cengu di mawe senarai pade, di mami suye bau, shoga bi biang kewilie, biye ni kadeng kencinga, nalong sewan ichan cawasi, piasin kauji, nisan dulu kanza jaya basi lu, jemaah sister Lucia tanahonga sudah mida putalai pade sen. Jangan lupa, saya sini, saya duit.
Yeah.
ပါရှင် Radio Veritas Asia အာရှတမတရားအတံဝေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်နေမိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ